ဖျားကိုပူမဝနိုင်လို့ဒုံငိမ့်ကလေးကားချင်းသေးတယ်ဆိုကြောက်ဘူးပဲမတော်မှမမေ့ပါဘလောင်ဝေးกว่าชาချိန်တွေလဲจาညောင်းသွားပြီတတိယနေမှာယုံစားခဲ့သူပြောတယ်Oh, wow.